လက်ရှိမြောက်ရီမြို့ကိုအကျန်းဖက်စစ်ကောင်စီတပ်နှင့်အကျန်းဖက်စောချစ်သူကရင်နေချားဆောင်တပ်တို့ကလုံခြုံရေးနှင့်စီမံအုပ်ချုပ်ရေးကိစ္စများပူးတွဲလှုပ်ဆောင်နေပြီးအကျန်းဖက်စစ်ကောင်စီဌာနဆိုင်ရာရုံးလုပ်ငန်းများပြန်လည်လည်ပတ်လုပ်ကိုင်နိုင်ရန်ဝန်ထမ်းများပြန်လည်ခေါ်ယူစီစဉ်ဆောင်ရွက်နေကြောင်းသိရှိရသည်။ထိုင်းကရင်ကုန်သွယ်ရေးတရားအမှတ်နှစ်နေရာတွင်အကျန်းဖက်စစ်ကောင်စီတပ်နှင့်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်မဟာမိတ်တပ်များတိုက်ပွဲဖြစ်စဉ်ကြောင့်ပျက်စီးသွားသည့်စစ်ပစ္စည်းများအဆောက်အအုံများနှင့်ဗန်ချိတ်ဆက်မှုလုပ်ငန်းများပြင်ဆင်ပြီးမှသာကုန်သွယ်ရေးတရားကိုပြန်လည်ဖွင့်လှစ်ဖြတ်တန်းသွားလာနိုင်မည်ဟုမြောက်ရီနယ်ဆက်ကုန်သွယ်ရေးလုပ်ငန်းရှင်များကပြောသည်။တိုက်ပွဲဖြစ်နေတော့ဝန်ထမ်းတွေရှောင်နာကြရတယ်။မိသားစုတို့ကိုမဲဆောက်ဖက်ပို့ပြီးရှောင်ခိုင်းထားတာမျိုးရှိတယ်။အခုဝန်ထမ်းတွေကိုပြန်စုပြန်ခေါ်နေတယ်။ရုံးပြန်ထိုင်ဖို့အခွန်အောက်တွေစီမံအုပ်ချုပ်တာတွေလုံခြုံရေးပြန်လုပ်ရမယ့်နေရာတွေကိုတာဝန်ချစစ်တပ်ပိုင်းကပြန်လုပ်နေတာတွေ့ရတယ်။ခုအကြမ်းဖက်စစ်တပ်ဝန်ထမ်းများနဲ့နှီးဆက်သည့်တရင်ရင်အမြင့်ကပြောသည်ထို့သို့မြောက်ရီမျိုးပတ်ဝန်းကျင်တွင်နှစ်ဖက်စစ်ရေးတင်းမာမှုနောက်ဆက်တွဲအနေဖြင့်နယ်ဇက်ကုံသွယ်ရေးနှင့်စီးပွားရေးဆိုင်ရာနယ်ဇက်ဖြစ်ကျော်သွားလာမှုများရပ်ဆိုင်းနေသည့်အခြေအနေပေါ်အကြမ်းဖက်စစ်ကောင်စီတပ်နှင့်မဟာမိတ်ပူးပေါင်းတပ်ဖွဲ့များဘက်ကတစုံတရာထုတ်ပြန်ပြောခြင်းမရှိသေး။ဧပြီလ26ရက်တွင်မြောက်ရီမျိုးတွင်ပုံမှန်သွားလာမှုရှိနေပြီးမြို့ပြနေရာများတွင်လုံခြုံရေးအခြေအနေပေါ်မူတည်ကသွားလာမှုရှိနေကြောင်းထို့ကိုယ်ကူတောင်ပတ်လမ်းမှကုန်စီနှင့်ခီးသွားလာမှုဆက်လက်သွားလာရရနေကြောင်းဒေသခံသတင်းရင်းမြစ်များပြောဆိုချက်အရသိရသည်။ပြီးခဲ့သည့်ဧပြီလ20ရက်နေ့တွင်ချစ်ကြည်ရေးတရားအမှတ်နှစ်တွင်ဝင်ရောက်ခိုအောင်နေသည့်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များအားကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ဦးဆောင်သည့်တော်လန်ရေးပူးပေါင်းတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်မှုလှုပ်ဆောင်သည့်အတွက်တရားပေါ်ရှိစက်ပစ္စည်းများအဆောက်အအုံများနှင့်ဗန်ငွေသွင်းငွေထုတ်ကိစ္စနှင့်အင်တာနက်လိုင်းချိတ်ဆက်မှုများပြတ်တောက်ပျက်စီးခဲ့ခြင်းဖြစ်သည်ဟုကုန်သည်လုပ်ငန်းရှင်တဦးကပြောသည်။မြဝတီတရားနှစ်ကထိုင်းဝင်ကြီးတွေ23ရက်နေ့ကလာတယ်။24မှာပြန်ဖွင့်ပေးမယ်။ကရင်ဘက်အချမ်းတရားနှစ်ကိုဝင်စစ်ဆေးတော့ပျက်စီးတာတွေရှိနေတယ်။ပြန်ပြင်ရမှာတွေရှိနေတယ်။အဲ့ဒါတွေအမြန်ပြန်ပြင်ပြီးမှကုန်စစ်တာတွေလုပ်လို့ရမယ်။မြို့ရဲကဘန်တွေအင်တာနက်ပြန်ချိတ်ရမယ်။ပြီးမှအခွန်ငွေသွင်းဘန်ငွေသွင်းတွေအားလုံးရပြီဆိုမှပြန်ဖွင့်လို့ရမယ်သဘောရှိနေတယ်။အခုတော့တရားနှစ်နဲ့ပတ်သက်တဲ့ဌာနတွေပြန်ပြင်နေကြတယ်။ပြန်ဖွင့်ဖို့တော့အတိအကျမသိသေးဘူးဟုသိရသည်။ကော့ပင်ရဲစခန်းတိုက်ခိုက်သိမ်းပိုက်ခံရပြီးမတ်လ28ရက်နေ့တွင်စစ်ကောင်စီဘက်မှအင်အားလုံးအရင်ဖြင့်တက်လာပြီးတော်လန်ရေးပူးပေါင်းတပ်နှင့်နှစ်ဖက်ထိတွေ့တိုက်ပွဲများဖြစ်ပွားခဲ့သည်ထို့သောတိုက်ပွဲဖြစ်ပွားရာတွင်စစ်ကောင်စီတပ်ဘက်မှကျေးရွာထဲသို့လက်နက်ကြီးများနှင့်ပစ်ခတ်သည့်အတွက်လူနေအိမ်ပေါင်း300ကျော်မီးလောင်ပျက်စီးခဲ့ရပြီးဒေသခံလူထု6000ကျော်တိမ်းရှောင်ခဲ့ရကြောင်းလည်းဒေသခံများကပြောသည်ကရင်ပြည်နယ်ကော့ကရိတ်မြို့နယ်ကော့ဘိန်းနယ်မြေရဲစခန်းကိုစစ်ကောင်စီတပ်မှဧပြီလ25ရက်ယမန်နေ့တွင်တပ်ရင်အားလုံးအရင်ဖြင့်ပြန်လည်ဝင်ရောက်ထိန်းချုပ်ပြီးအမျိုးသမီးတဦးကိုပစ်တက်ကာဒေသခံပြည်သူအများအပြားဖမ်းဆီးနှိပ်စက်နေသည်ဟုဒေသခံထံမှသိရသည်စစ်ကောင်စီစစ်ကြောင်းထိုးလာသည့်အတွက်လက်ရှိအချိန်တွင်ကော့ဘိန်းကော့ပေါက်ကော့ခိုက်တယနာဓမ္မတအပါဝင်ကျေးရွာပေါင်း15ရွာခန့်မှထောင်နေချီသောဒေသခံများမှာအသက်ပေးလို့ရသို့ဆစ်ဆောင်နေရကြောင်းလည်းသိရသည်ကော့ဘိန်းနယ်မြေရဲစခန်းတွင်လက်ရှိစစ်ကောင်စီတပ်မှပြန်လည်အခြေချတပ်ဆွဲနေထိုင်ပြီးကျေးရွာရဲရှိတွေ့ရှိသည့်ဒေသခံပြည်သူများကိုဖမ်းဆီးနှိပ်စက်သည့်အပြင်ဒေသခံ၏နေအိမ်ပစ္စည်းများကိုလည်းဖျက်ဆီးခိုးယူမှုများလည်းရှိကြောင်းအမည်မဖော်လိုသူဒေသခံတဦးကပြောသည်ကော့ဘိန်းနယ်မြေရဲစခန်းကိုပြန်လည်ရရှိရန်အတွက်စစ်ကောင်စီတပ်အင်အား100ကျော်နှင့်ရေကြောင်း၊လေကြောင်းတိုက်ခိုက်မှုအပြင်တန်းကြပ်ကားများနှင့်စစ်ကြောင်းထိုးလာသည့်အတွက်တော်လန်ရေးပူးပေါင်းတပ်ဖွဲ့ဘက်မှပြန်လည်နောက်ဆုတ်ခွာပေးလိုက်ရခြင်းဖြစ်ကြောင်းမွန်ပြည်လွတ်မြောက်ရေးတပ်မတော်မဟာမိတ်ဆက်ဆံရေးဌာနမှပြောသည်စစ်ကောင်စီတပ်ပြန်လည်စစ်ကြောင်းထိုးလာသည့်အချိန်တွင်လေကြောင်းတိုက်ခိုက်မှုအပါအဝင်လက်နက်ကြီးပစ်ကူပေါင်းလုံး80ကျော်ရှိကလက်နက်အင်အားများသည့်အတွက်ပြန်လည်နောက်ဆုတ်ပေးလိုက်ရ။တော်လည်းတော်လန်ရေးပူးပေါင်းတပ်ဖွဲ့ဘက်မှထိခိုက်မှုကြီးကြီးမားမားမရှိဘဲစစ်ကောင်စီဘက်မှထိခိုက်သေးဆုံးမှုရှိကြောင်းဗညာမင်းကန်စီကဖြည့်ဆွတ်ပြောသည်ဒေသခံတဦးကသူတို့စစ်ကြောင်းထိုးလာတဲ့အချိန်မှာဆိုင်ကယ်နဲ့စီးလာတဲ့မိန်းကလေးတဦးကိုပစ်တက်လိုက်တယ်။တွေ့တဲ့လူကိုဖမ်းဆီးနှိပ်စက်တာရှိတယ်ရွာမှာတော့လမ်းမလျှောက်နိုင်တဲ့တက်ကြီးရွယ်ကိုတချို့ကြံနေ။ဖန်စီနှိမ့်ဆက်သူတွေကိုဘယ်မှာဖန်ထားလဲလွတ်ပေးပြီးလားတော့ဆက်သွယ်မရသေးဘူးဟုဒေသခံကပြောသည်။
online ပေါ်တွင်ပြန့်နှံ့လာသည့်ရုပ်တံဖိုင်များအရအမျိုးသားအချို့ကိုစစ်ကောင်စီတပ်ကဖမ်းဆီးခေါ်ဆောင်သွားခြင်းရှိသလိုစစ်ကောင်စီတပ်ဖွဲ့ဝင်များအားတင်ဆောင်လာသည့်ကားပေါ်တွင်လည်းဆိုင်ကယ်အချို့ပြန်လည်တည်ဆောင်သွားသည်ကိုတွေ့ရှိရသည်မွန်ကြီးနယ်ရေးမြို့နယ်တွင်စစ်ကောင်စီ၏စစ်မှုထမ်းဥပဒေအတွက်တပ်သားစုဆောင်နေသည့်အုပ်ချုပ်ရေးမှူးနှင့်ပြည်သူစစ်ကောင်ဆောင်များထံမှလက်နက်ခဲယမ်းများသိမ်းဆည်းခဲ့ပြီးပြည်သူစစ်ကောင်ဆောင်နှင့်ဒုကောင်ဆောင်ကိုပြစ်ခတ်ရှင်းလင်းခဲ့ကြောင်းမွန်ပြည်တော်လန်ရေးတပ်ကထုတ်ပြန်သည်ရေးမြို့နယ်ခေါ်စာမြို့နယ်ခွဲကျုံငယ်ကျေးရွာမှကျေးရွာအုပ်ချုပ်ရေးမှူးပြည်သူ့စစ်အဖွဲ့အားလက်နက်ဖြုတ်သိမ်းရန်နှင့်အရေးယူပေးရန်ပြည်သူများမှတိုင်ကြားလာ၍ခေါ်ယူဖမ်းဆီးလက်နက်ဖြုတ်သိမ်းခဲ့သည်ဟုဖော်ပြသည်ကျုံငယ်ကျေးရွာမှပြည်သူ့စစ်အဖွဲ့ဝင်၅ဦးအားတော်လှန်ရေးမဟာမိတ်တပ်များမှခေါ်ယူစစ်ဆေးခဲ့ပြီး၃ဦးအားပြန်လွတ်ပေးခဲ့ကြောင်းကြံနေသည့်ပြည်သူ့စစ်ကောင်ဆောင်နှင့်ဒုကောင်ဆောင်ကိုထိန်းသိမ်းထားရာတင်စီထားသောလက်နက်များကိုလူယူကာပစ်ခတ်သဖြင့်တော်လှန်ရေးရဲဘော်တဦးဒဏ်ရာရခဲ့ကြောင်းအဆိုပါပြည်သူ့စစ်ကောင်ဆောင်နှင့်ဒုကောင်ဆောင်ကိုပစ်ခတ်ရှင်းလင်းခဲ့ကြောင်းမွန်ပြည်တော်လှန်ရေးတပ်ကထုတ်ပြန်သည်ကျုံငယ်ကျေးရွာအုပ်ချုပ်ရေးမှူးပြည်သူ့စစ်အဖွဲ့ထံမှစစ်အုံဆောင်များတင်ဆက်ရရှိခဲ့ကြောင်းဓပုံမှတ်တမ်းနှင့်အတူဖော်ပြသည်ထို့ပြင်ကျုံငယ်ကျေးရွာပြည်သူ့စစ်ထံမှတင်ဆက်ရရှိခဲ့သည့်စစ်သားစုဆောင်မှုမှတ်တမ်းမှတ်ရာများကိုလည်းမွန်ပြည်တော်လန်ရေးတပ်ကဖော်ပြကာမှတ်တမ်းများကိုလည်းဖတ်ပြခဲ့သည်စစ်မှုထမ်းဥပဒေအတွက်ကူညီလုပ်ပေးနေတာဒီဟာကစစ်မှုထမ်းအရွယ်ရောက်ပြီးသားသူတွေဖောင်ဖြည့်ဖို့အတွက်အဲ့ဒါတွေလုပ်ပေးနေတဲ့သူတွေဖြစ်ပါတယ်ကြည့်ကြည့်ပါအကုန်လုံးကမွန်လွေကြီးပဲစကားဆရဲ့စစ်မှုထမ်းဥပဒေတဲကိုစစ်မှုထမ်းဖို့အတွက်ကိုတခါတည်းသူတို့ကပြည်သူစစ်တွေကလုပ်ပေးနေတာစကားဆရဲ့ထောက်တိုင်တွေဖြစ်တယ်။အားလုံး298ဦးထိရှိတယ်။ဒီစရင်အရအယောက်300နီးနီးရှိတယ်။ဟုတော်လန်ရေးရဲဘော်တဦးကဖတ်ပြသည်။ယခုပြည်သူစစ်များအားလက်နက်ဖြုတ်သိမ်းခဲ့သည့်တော်လန်ရေးမဟာမိတ်တပ်ပေါင်းစုများတွင်မွန်ပြည်တော်လန်ရေးတပ်ပြည်သူ့ကာကွယ်ရေးတပ်မတော်ဒေါနစစ်ကြောင်ရေးသိမ်းငှက်ဒေါနစစ်ကြောင်လုံခြုံရေးတပ်ခွဲကံပေါက်ဒေသပြည်သူ့ကာကွယ်ရေးအဖွဲ့ဒေါနတက်ခွဲလေးဒဝဲကာကွယ်ရေးအဖွဲ့ဒေါနတက်ခွဲခုနှစ်တို့ပါဝင်သည်ဟုလည်းထုတ်ပြန်ခဲ့သည်မွန်ပြည်တော်လန်ရေးတပ်အနေဖြင့်စစ်ကောင်စီနှင့်ပူးပေါင်းထားသည့်မြည်သည့်လက်နက်ကင်ပုတ်ကိုဖွဲ့စည်းများကိုမဆိုရန်သူအဖြစ်သတ်မှတ်ပြီးရှင်းလင်းသွားမည်ဖြစ်ကြောင်းရခိုင်ကလေးကအတိပေးထုတ်ပြန်ထားပြီးဖြစ်ကြောင်းလည်းဖော်ပြထားသည်ညဝရီမြို့သို့လာသည့်ဆိုသောစစ်ကောင်စီ၏အောင်စေရစစ်ကြောင်းသည်ကော့ကရိတ်မြို့အကျော်ဒေါနာတောင်ချီ၌ပင်ရှေ့ဆက်မတိုးနိုင်ပဲစစ်ကောင်စီ၏အောင်စေရစစ်ကြောင်းသည်ဧပြီ17ရက်တွင်ကော့ကရိတ်မြို့သို့ရောက်ရှိလာခဲ့သည်အဆိုပါလမ်းမိုင်းတစ်လျှောက်တွင်လည်းတော်လန်ရေးပူးပေါင်းတပ်များကစောင့်ကြိုတိုက်ခိုက်ခဲ့ကြသည်ဧပြီ17ရက်ညပိုင်းတွင်ကော့ကရိတ်မြို့သို့စစ်ကြောင်းဝင်ရောက်လာပြီးဧပြီ12ရက်တွင်ကော့ကရိတ်မြို့အထွက်ရှိကော့နွဲ့ကျေးရွာတံတား၌တော်လန်ရေးပူးပေါင်းတပ်များ၏တိုက်ခိုက်မှုကိုထပ်မံကြုံတွေ့ရပြန်သည့်အောင်စေရစစ်ကြောင်းသည်ကော့နွဲ့ကျေးရွာအနီး၌ရပ်တန့်နေခဲ့ရပြီးနောက်တံတန်းကူကျေးရွာအနီးရောက်တွင်ရှေ့ဆက်မတိုးနိုင်တော့ဘဲရပ်တန့်နေသည်မှာနှစ်ပတ်ခန့်ကြာနေပြီဖြစ်သည်32ဖြူဟာကလည်းပိတ်ထားတယ်ကျွန်တော်တို့31ဖြူဟာကလည်းကာထားတယ်အတက်နိုင်ဆုံးစူးစမ်းပြီးသူတို့အင်အားနည်းအောင်လုပ်နေပါတယ်ဟုတောင်ပိုင်းတိုင်းအမှတ်30တပြူဟာစစ်ကြောင်းမှုပြောသည်မြဝရီမြို့သို့ထိုးစစ်ဆင်လာသောအာနာသိန်းစစ်ကောင်စီတပ်များအားကရင်အမျိုးသားလူမျိုးရေးတပ်မတော်မှဦးဆောင်၍ကြားဖြတ်တိုက်ခိုက်ခဲ့ရာလက်နက်ခဲယမ်းများသိမ်းဆီးရမိပြီးဗိုလ်ကြီးတအူးနှင့်ဗိုလ်တအူးအပါအဝင်6ဦးသေဆုံးခဲ့ကြောင်းလည်း KNU ကအတည်ပြုထားသည်ကော့ကရိတ်မှမြဝရီမြို့သို့စစ်ကူအဖြစ်ထိုးစစ်ဆင်လာသောအာနာသိန်းစစ်ကောင်စီတပ်များအားကြားဖြတ်တိုက်ခိုက်ချေမှုန်းရာဧပြီ21ရက်တွင်စစ်ကောင်စီတပ်မှဗိုလ်ကြီးတဦးအပါအဝင်စုစုပေါင်း6ဦးသေဆုံးခဲ့ပြီးလက်နက်ခဲယမ်းမျိုးစုံသိမ်းဆည်းရခဲ့သည်ဟုအတည်ပြုသည်စစ်ကူလာနေသောစစ်ကောင်စီတပ်များကိုပြက်ပြက်သားသားတိုက်ခိုက်ချေမှုန်းသွားမည်ဖြစ်ကြောင်းကရင်အမျိုးသားအစည်းအရုံးပြောရေးဆိုခွင့်ရှိသူဘဒိုစောတော်နီကမီဒီယာများအားဧပြီ24ရက်တွင်ပြောကြားသည်နိုင်ငံအဆင့်အောင်စေရစစ်စင်ရေးနှင့်အယပြန်သိမ်းမယ်လို့ဒီရောတော့ပါထိုးစစ်စင်လာတဲ့နေချက်စစ်မိစာစစ်ခွေးနဲ့အပေါင်းပါအားလုံးကိုတော့ကျွန်တော်တို့ကရင်တက်မတော်ဦးဆောင်တဲ့ပူပေါင်းတက်တွေအားလုံးကဒီစစ်ကူတက်တွေကိုပြက်ပြက်သားသားရိုက်ချိုးဖျက်တောက်ပြီးတိုက်ခိုက်ချေမှုန်းသွားမှာဖြစ်တယ်ဟုဘဒိုစောတော်နီကပြောသည်
အာနာသိန်းစစ်ကောင်စီတပ်သည် KAU ကရင်မျိုးသားအစည်းအရုံးဒူပလာယာခရိုင်ကော်ပိုရိတ်မြို့နယ်မြောက်ရီမြို့အားပြန်လည်ရရှိရန်အောင်စီရအမည်ဖြင့်နိုင်ငံတော်အဆင့်စစ်စင်ရေးတရက်အားဖော်ဆောင်၍လူအင်အားလက်နက်အင်အားအပြည့်အစုံဖြင့်ထိုးစစ်ဆင်ခြိတက်လျက်ရှိနေပြီးလက်နက်ကြီးပစ်ကူဖြင့်တော်၎င်းဘုံကျဲပစ်ခတ်လျက်ရှိနေသည်ဟုအသိပေးထားသည်တပ်မဟာ6ဒူပလာယာခရိုင်အတွင်းကြန့်ရှိနေသေးသောအာနာသိန်းအကြမ်းဖက်စစ်ကောင်စီတပ်စခန်းများအားအပီးသက်တိုက်ခိုက်ချေမှုန်သိမ်းပိုက်နိုင်ရန်နေရာအနက်နှစ်ဖက်တိုက်တွေ့ရင်ဆိုင်တိုက်ပွဲများရှိနေသလိုအာနာသိန်းစစ်ကောင်စီတပ်မှအများအပြားထိခိုက်သေးဆုံးဒဏ်ရာရရှိခဲ့ရပြီးမြောက်များစွာသောလက်နက်ခဲယမ်းများနှင့်အခြားတံပိုးရှိပစ္စည်းများစွာတို့အားလည်းသိမ်းဆည်းရမိခဲ့သည်ဟုသိရသည်